လုံးပဲမင်္ဂလာပါကျမကြီး channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုကျွန်တော်ကျမကြီးနဲ့ပတ်သက်ပြီးတော့မတင်တာပေါ့နော်တော်တော်လေးကြာသွားပါပြီအခုကကျွန်တော်ရဲ့မိတ်ဆွေကိုကျမကြီးနဲ့ပတ်သက်ပြီးတော့ပြန်လည်မျှဝေပေးချင်တာလေးကတော့ပေါ့နော်အဓိကကျွန်တော်တို့ဟိုအစုပ်ပွားတဲ့သူတွေဟိုနောက်ပြီးတော့ချောင်းဆိုးတာနာတာရှိချောင်းဆိုးတဲ့သူတွေတက်ကိုကျွန်တော်နီလန်ကောင်းလေးပေးချင်တာဒီကအဲ့နီလန်လေးကဘာလဲဆိုတော့ကျွန်တော်အိမ်တိုင်းလူမှာရှိကျွန်တော်ရှားဆောင်လက်ပတ်တမယာတိရဲ့စားအနှင်းငယ်တွေလို့ပါတယ်အဲ့ဒါလေးကိုကျွန်တော်မိတ်ဆွေတွေအတွက်ကျွန်တော်ကိုယ်တိုင်လုပ်ပြအောင်မယ်အဲ့ဒါလေးကိုလိုက်ကြည့်ပေးပါဟုတ်ကဲ့ပြုလုပ်ရမယ့်နီလန်လေးကတော့ပေါ့နော်ရှားဆောင်လက်ပတ်ကိုအလေကနေချလိုက်ပါချမ်းပြီးသွားရင်အထက်ကအသားပေါ့ဂျယ်လီပတ်လေးတွေကိုကျွန်တော်ချစ်ထုတ်ပြီးတော့ပကံလေးကိုပြီးပါပြီးတော့ပကံထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့စားလေးအနေငယ်ထည့်ပေးပါနောက်ပြီးရင်တံမြာလေးကိုကျွန်တော်တို့တချမ်းပေါ့နော်တချမ်းထည့်ပြီးညှစ်ပါကြည့်ပြီးကျွန်တော်တို့ရောသမားမွေလိုက်ပါမွေပြီးရင်တော့တောက်လို့ရပါတယ်အချိန်လေးစားရမယ်ဆိုရင်ကျွန်တော်တို့မနက်စာစားပြီးရင်တစ်ချိန်နောက်ပြီးတော့ညစာညနေစာပေါ့နော်ညနေစာစားပြီးတစ်ချိန်တောက်သုံးရပါမယ်နောက်ပြီးတော့ကျွန်တော်အဆိုင်ရှိသူတွေဆိုရင်တော့ကျွန်တော်တို့ဒီတံမြာလေးအစာကိုတံမြူဒီတုံးပေးပါလို့ကျွန်တော်ပြောချင်ပါတယ်နော်ဟုတ်ကဲ့ဒီလိုလေးရသွားပြီဆိုရင်တော့ကျွန်တော်တို့တောက်သုံးနိုင်ပါတယ်ခုနကကျွန်တော်ပြောသလိုပေါ့နော်တောက်မဲ့အချိန်ကတော့မနက်အစာစားပြီးတစ်ချိန်ညနေစားပြီးတစ်ချိန်တောက်သုံးနိုင်ပါတယ်တပတ်အတွင်းကိုလုံးဝပျောက်စေပါတယ်လို့ကျွန်တော်အာမခံပါတယ်ဟုတ်ကဲ့ကောင်းတယ်ပတ်သက်လာပြီးတော့အချင်းတလေးပါတယ်ဆောင်းလည်းဘက်ကလည်းအခါတလေးပါတယ်တောက်လို့ရကောင်းဟုတ်ကဲ့နောက်ထပ်ကျွန်တော်တို့ကျက်မိုင်နဲ့ပတ်သက်ပြီးတော့ဘယ်လိုဘ ഹു တုဒတွေကိုမျှဝေပေးမလဲဆိုတာကိုစောင့်ကြည့်ပေးပါဦးခင်ဗျာဒီကျက်မိုင် channel ကိုစောင့်ကြည့်ပေးနေတဲ့မိတ်ဆွေများအားလုံးလည်းကျမ်းမာချမ်းသာပါစေလို့ကျမ်းမာ channel မှာဆုတောင်းပေးလိုက်ပါတယ်